ီလထဲမှာအမှန်22ရက်နေ့မှာရိုက်မကတကရှိရဲ့ဒါပေမဲ့အိတ်ကားကပြတ်သွားတဲ့ခါကျတော့ဒီလအားပြီးတော့ဖပြန်လုံနေလဲဆိုတော့ ADR တွေသွင်းနေအရှိရိုက်ထားတဲ့ကားတွေရဲ့ ADR တွေကိုအခုသွင်းနေဟုတ်ကအားကကြက်ကတော့ခုနကြီးကမသူ့အတိဆုံးနေနော်အတိဆုံးဆိုတော့မသူ့စိတ်ထဲမှာဒီ emotion တစ်ခုဖြစ်သွားဖို့ဒီခံစားချက်ဒီ character ပေါ့နော်ဒီဇက်ကောင်ရဲ့စိတ်ခံစားချက်ပိုင်ဖြစ်သူရင်ထဲရောက်သွားဖို့ကိုဘယ်လိုပြောရမလဲဆိုတော့ तू ကကောင်း तू ကအတိဆုံးပေါ့နော် तू ကအဲ့လိုဟိုမသူ့ရဲ့ဘဝမှာလို့ကြုံခဲ့ဘူးလေအဲ့လိုဟို trauma တွေပဲဖြစ်ဖြစ်ပါပဲဖြစ်ဘယ်လိုအရာတွေကမသူ့စိတ်ကိုနှောင့်မှုလဲဆိုတော့ तू သိတော့ तू ကအဲ့ဒါမျိုးကတော့အရင်ပြောတတ်တာပေါ့ pre-production ကိုလည်းခုနကြီးကအချိန်အများကြီးယူရဲ director ထဲမှာပါပေါ့နော်အများကြီးကိုယူရဲတော်တော်တော့ကိုကြတော့ဆိုင်ရင်းနနာဖို့ပေါ့နော်လူရင်းဆိုတော့သူကအဲတကုံ train တာစကားမတိုင်ခင်ပေါ့နော်အရန်နေအဲ့လိုတင်လဲတင်တယ်ဟိုပြီးတော့အများကြီးပဲပြင်ဆင်ခိုင်းတယ်အဲ့အခါကျတော့သူနဲ့ရိုက်လို့ရှင် character development ကတော့လုံးဝသူ့ပုံမှာအကူလို့အကူနာပေါ့နော်သူကအရန်ဟိုဇက်ကောင်တိုင်းပေါ့နော်ဟိုမှမဟုတ်ဖဲနဲ့တခြားပါတဲ့ actor ဖဲ actor ဖြစ်ဖြစ် actor တိုင်းပုံမှာသူက performance ကိုအရန်ဟိုလောဘကြီးရဲ့ director မှာပါတယ်သူလိုချင်တဲ့ဟာလေးကိုသူကရအောင်ပြောတယ်နောက်အဲ့လိုပြောတဲ့အခါမှာလည်းတစ်ဖက်လူလှုပ်ပေးပြအောင်သူကဟိုအရန်ပြောတတ်တယ်အဲ့လိုအဲ့လူဘယ်သူ့ကိုမဆိုသူဘလို့ပြောရမလဲလဲသူကအရန်တည်ရဲ့အဲ့လိုလူတွေကိုသူကလူတွေစိတ်ဖတ်တတ်တာပေါ့နော်အဲ့လိုခါကျတော့ဟိုခိုင်းတတ်တယ်လှုပ်ပေးချင်အောင်ခိုင်းတတ်တယ်ဒီတော့ကျွန်တော်ဥပမာပြောပါမယ်ဘာလဲဆိုခုနကမေးတဲ့မေးခွန်းလေးကဘာလဲဆိုတော့အဲ့လိုကတော့ဘလိုမျိုးပြင်ဆင်ခိုင်းလေပေါ့နော်ပြင်ဆင်ခိုင်းလေဆိုအဲ့ဒါလေးဘလိုပြောမလဲကျွန်တော်တို့ဖီလ်မေကင်းမှာကြတော့ဟိုလေဘက်စတိုရီအရင်ရေးကြည့်တယ်တချို့ကအဲ့ဘက်စတိုရီကရုပ်ရှင်ထဲမှာလုံးဝမပါဘူးဒါပေမဲ့အဲ့ဘက်စတိုရီရှိမှသာဒီအခန်းမှာဒီလိုလုပ်လို့ရတယ်ပေါ့နော်ဥပမာကျွန်တော်ပြောပြမယ်ဟိုမီပေါ့နော်ဥပမာဆိုသူနဲ့ကျွန်တော်နဲ့အနီးဆက်ဆိုမီပဲရှိတာပေါ့မီမှာဆိုလို့ရှိရင်ဘာလာဝင်းဆိုတာဘယ်သူလဲပေါ့နော်ဆိုတော့အဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့ကရုပ်ရှင်ထဲမှာကဘာလာဝင်းဆိုနာမည်တစ်ခုပဲပါတာအော်ဘာတော့ဟိုဘာဆိုဘာမှမပြောတော့ဒါပေမဲ့ Apex Story အကြီးပဲဆိုတော့အဲ့မှာမှာဘာလဲဆိုတော့သူဘယ်လိုအချိန်မှာဥမာဘယ်လိုအချိန်မှာဘာလာဝင်းကိုတွေ့တာလဲဘာကြောင့်မို့ဘယ်တော့ထိနာကြီးနေရလဲဘာလို့ဆိုအမှမဆိုသူဘာလဲဆိုတော့သူစန်နီယာဒီဟိုဘာတော့ဟိုမတီးတော့ဘူးဆိုရယ်သူဟိုဘာတော့သူတော်စီကိုပြန်ပြောပြနေတဲ့ချိန်ဆိုတော့ဘာလာဝင်းဆိုတာဘာလဲဆိုတော့အမှကျွန်တော်ဒါ online မှာလည်းတင်ထားပြပေါ့အလုံးလည်းတွေ့လေပဲအဲ့ဆိုသူ crush ခဲ့တဲ့သူ့ကိုဟိုဘာစန်နီယာတွေတရော်တွေတင်ပေးခဲ့တဲ့ဂီတဆရာဆိုတော့ at the same time မှာပဲသူ့ကိုဖျက်ဆီးခဲ့တဲ့အမျိုးသားလည်းဒီတယောက်ပဲပေါ့နော်ဆိုတော့ဒီဟာကအမှန်တမ်းပြောလို့ကျင်ဒါအကြီးကြီးပဲဒီ story ရဲ့ back story အကြီးကြီးပဲဒါထည့်ပြီးတော့ကားထဲမှာပါသွားမယ်ဆိုရင်လည်းရတယ်ဒါပေမဲ့ဆီမာကြီးကဒါကဘယ်လိုပြောမလဲဟိုဘာလို့ဟိုသူ solo ကျင်နေတဲ့ဟာမဟုတ်ဘူးသူ solo ကျင်တာကသူကမိမတယောက်ရဲ့ assistant သူဒီဟာကိုသူ doubt ဖြစ်နေတဲ့ဟာဆိုတော့သူကဘယ်လိုပြောမလဲဘဝကိုညှင်းနှွေးနေတာဟာဆိုတော့ဒါကအဓိကပေါ့နော်ဆိုတော့ကျွန်တော်ဆိုလိုတာလေသူတို့ကိုကျွန်တော်ဝါဖြစ်ခိုင်းနေဆိုတာလေဟုတ်တယ်ဒီဟာမျိုးဆိုရင်အဲ့အချိန်မှာအရာလေးဖြစ်ကြမယ်ဆိုတဲ့ဟာလေးကိုပဲကျွန်တော်ပြောပြလို့မရအောင်ဒီ back story တခုလို့တိဆောက်မှရမှာဆိုတော့အဲ့ဆိုအဲ့ဟာကိုမပြောပြခင်ကျွန်တော်သူ့ကိုသူ့အန်သူတိဆောက်ခိုင်းတာပေါ့နော်အဲ့ဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ဒါကအင်စာတွေလောက်ခိုင်းတာပေါ့ဆိုတော့အဲ့ခါကျမှအဲ့ခါကျတော့ဘာဖြစ်လဲဆိုတော့အဲ့အချိန်မှာသူတော်စင်းတဲ့စကားပြောတဲ့ချိန်မှာအဲ့ emotion တွေအကုန်မှန်နေတယ်အစားနေအဆုံးထိအဲ့လိုမျိုးပေါ့ဆိုတော့ဒါပေါ့ကျွန်တော်အင်စာလောက်ခိုင်းနေဆိုတော့အဲ့လိုမျိုး